မျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်တရင်စကားဩဂုတ်လ9ရက်တာမန်လူတို့ဖြစ်၍အင်္ဂါတစ်ခုတည်းစင်းရဲခြင်းကိုခံရလျင်အင်္ဂါအပေါင်းတို့သည်အတူခံရကြ၏အင်္ဂါတစ်ခုသည်ချိမြောက်ခြင်းကိုခံရလျင်အင်္ဂါအပေါင်းတို့သည်အတူဝမ်းမြောက်ကြ၏တိကောအခန်းကြီး12အငယ်26အချက်ပြုဆိုင်ရာအမှုပညာကိုကျွန်ုပ်အလွန်နှစ်သက်မြတ်နိုးပါသည်ပြောင်းလဲနေသောကဘာကြီးတွင်ဆွဲမစရာတစ်ခုဖြစ်ပါသည်အစာအတော့ကိုကျွမ်းကျင်စွာပြင်ဆင်ခြင်းသည်အရေးပါသောပညာတစ်ခုဖြစ်တော်လဲမြည်သူအသုံးပြုခြင်းနှင့်မြည်သည့်အတွက်အသုံးပြုခြင်းအပေါ်မူတည်ပြီးမင်္ဂလာသို့မဟုတ်အမင်္ဂလာဖြစ်နိုင်ပါသည်ကျမ်းစာထဲမှတာရကနှစ်ခုကိုတွေ့ရပါသည်အမျိုးသမီးတစ်ဦးသည်ပယောဖဲလျာကိုသူ၌ရှိသမျှသောအစာကိုကြွေးခြင်းဖြင့်သူ၏မိဖို့ဆောင်တွင်စားเสียမပြတ်ရှိနေခဲ့ပါသည်။ကောင်းကြီးမင်္ဂလာပြန်လည်ရရှိခံစားရပါသည်။ဓမ္မရဇဝင်တတိယဆောင်အခန်းကြီး7အငယ်8မှ16မှာတွေ့နိုင်ပါသည်။ယာကုဝိမိခင်ရေဘက်ကသည်လည်းအချက်ပြုကောင်းသူတစ်ယောက်ဖြစ်ပါသည်။သူရာတွင်သူပြင်ဆင်ခဲ့သောအစားအသောက်များတွင်အသုံးပြုခဲ့သောအရာများ၌လှည့်ဖျားမှုနှင့်ပုံကံမှုတို့ပါဝင်နေခြင်းကြောင့်ကဘာတဝင်းလုံးရှိလူသားများထိုအကျိုးဆက်ကိုယခုတိုင်ခံစားနေရဆဲဖြစ်ပါသည်ကဘာဦးကျန်းအခန်းကြီး29အငယ်1မှ45အလွန်ဝမ်းနည်းစရာကောင်းပါသည်မကြာသေးမီအချိန်၌ကျွန်ုပ်သည်ညနေစာချက်ပြုတ်ရန်ပြင်ဆင်ခဲ့ရာအရသာရှိသောဟင်းပွဲရရှိရန်လိုအပ်သောအရာများကိုစဉ်းစားနေပါသည်ချက်ပြုတ်ရာတွင်တင့်တော်သောဥခွက်ပကံနှင့်တခြားမိဖို့ဆောင်အသုံးအဆောင်ပစ္စည်းများကိုလည်းထည့်စဉ်းစားရမှာဖြစ်ပါသည်။အတော့ပိုချိန်နှင့်တင့်လျော်သောအချိန်အတိုင်းအတာသိရန်လဲလိုအပ်ပါသည်။အစားအစာကိုတင်ဆက်ရ၌လဲလျောက်ပတ်သောစင်ရင်မွတ်မှန်ခြင်းလိုအပ်ပါသည်။သူမဟုတ်ပါကပြည့်ပြည့်စုံသောဟင်းပွဲရမည်မဟုတ်ပါ။ကျွန်ုပ်ချက်ပြုတ်နေစဉ်လိုအပ်သောပါဝင်ပစ္စည်းတစ်ခုစီကိုအနည်းငယ်စီချိန်စားထည့်နေစဉ်ထိုအရာတစ်ခုစီအရေးပါပုံကိုဆင်ခြင်နေမိပါသည်အဓိကမှာစားဖြစ်ပါသည်စားအနေငယ်တခြားပဝင်ပစ္စည်းအနေငယ်စီအားဖြင့်အနတ်အရသာနှင့်ပြည့်စုံသောဟင်းပွဲဖြစ်လာပါသည်ထိုအချိန်ခဏတာအတွင်း၌ကျွန်ုပ်ကိုတရိယာစေသောအချက်မှာဖျားသခင်၏မိသားစုတွင်ကျွန်ုပ်တို့တူးချင်းစီသည်အရေးပါသောခန်းကန္တာတွင်ပါဝင်နေခြင်းဖြစ်ပါသည်ငယ်သည်ဖြစ်စေကြီးသည်ဖြစ်စေစွမ်းသည်ဖြစ်စေမစွမ်းသည်ဖြစ်စေကျွန်ုပ်တို့တယောက်စီသည်ဖျားသခင်အတွက်အလွန်တန်ဖိုးရှိပါသည်ဤကဲ့သို့စဉ်းစားနေချိန်၌ကျွန်ုပ်နားထောင်လေးရှိသောသခြင်းတစ်ပုဒ်ကိုတရေရလိုက်ပါသည်တာမန်လိုဟုအမိရသောသခြင်းပင်ဖြစ်ပါသည်ဤသခြင်းစာသားဖြင့်ကျွန်ုပ်အားဖျားသခင်သည်နေ့စဉ်အသုံးပြုပြီးအောင်မြင်မှုရစေရန်ခွန်အားပေးလျက်ရှိကြောင်းကိုမျှဝေထားပါသည်ဖျားသခင်ကိုယုံကြည်ကိုးစားပြီးကျွန်ုပ်တို့၌ရှိသည့်သေးငယ်သောအရာကိုသူ၏လက်တော်သို့အပ်နှံ၍အလိုတော်ကိုဝန်ခံပါကကြီးမားသောအရာဖြင့်သူပြောင်းလဲပေးနိုင်ပါသည်ဧဝံဂေလိသတင်းစကားဖြန့်ဝေသောအမှုတော်၌သင်မိသည့်အခန်းကဏ္ဍတွင်ပါဝင်နေပါသည်သင်၏ပဝန်းကျင်အတိုင်းအဝိုင်းတွင်မှုကြံအနှံ့အယတာပြည့်စုံခြင်းအဖြစ်သင်ပါဝင်နေပြီလားသင်၌မိသည့်စုကြည်စုအရေးအချင်းနှင့်တက်ကြွမှုပညာရှိနေပါသည်ခရစ်တော်၏ခန္ဓာကိုယ်၌တင်ဒီမိသည့်အင်္ဂါအစိအပိုင်းဖြစ်နေပါသည်။ဖျားသခင်၏မှုတော်၌တင်နှင့်တင်၏လှူဆောင်မှုမပါရှိပါကခရစ်တော်၏ကိုယ်ခန္ဓာသည်ကျမ်းမာမည်မဟုတ်ပါ။ထိုအချက်ကိုမမိကြပါနှင့်။တင်၌တန်တရားရှိနေမည်ဆိုပါကတင်ချက်ပြုတ်နေရန်စီစဉ်ထားသောဟင်းပွဲတွင်အရေးကြီးသောပါဝင်ပစ္စည်းတို့ကိုခြံထားပြီးချက်ကြည့်ပါ။ရရှိလာမည်ဟင်းအနတ်ရတာကိုကျွန်ုပ်အားအသိပေးပါချစ်သောခရစ်တော်သခင်ကိုရောနှင့်အတူကျွင်းသောအမျိုးအနွယ်တို့နှင့်ပေါင်းစည်းလို့သောကျွန်ုပ်၏ဆန္ဒကိုပြည့်စုံစေတော်မူပါဗျာဒိတ်ကျမ်းအခန်းကြီး12အငယ်7 Lord is green ရည်သားတင်ပြထားပါသည်